ตะมี้ก็จ้อดาชุบีเอจีดาเกะเตชินลีเนี่ยเตชินกองนี่ตะบုတ်ဖြစ်တယ်ชุยโพกองဆိုတော့ငှက်ကလေးတကောင်ကိုအသက်တွင်းပြီးတော့ပွဲခင်းတဲ့ကိုခေါ်ဆောင်လာပေးမဲ့တေးတန်ရှင်ကတော့မေတ္တာဆွေနဲ့ဖြစ်ပါရဲ့ခင်ဗျာ။ဒီလာပါ။တမီးကတော့မေတ္တာဆွေပါ။တမီးကရန်ကုန်ကနေပြီးတော့ဒီပို့ပို့လင်းကကြော်စွာရွှေပြည့်ရဲ့တတတခနွေတင်းများစီစဉ်မှာဖြော်ပြပို့အတွက်ရောက်ရှိနေရပါ။ဒီဗီဒီယိုရ
ဒီမှာတော့အခက်အခဲတွေတော့ရှိရရှိပါတယ်။အမေဒီမှာမောင်နှမတွေအားလုံးစုစုပေါင်းပေါင်းဟိုပြပရှင်ရှင်နေကြတယ်။အားလုံးစားလက်တူတူဟိုတချင်တိုင်းလက်တူတူအကုန်လုံးပြပရှင်ရှင်တမီးတို့နေကြလက်ပြောဖို့ကောင်းပါတယ်။ ဒီမှာလာရောက်ပြီးတော့ဒီဆိုဖာမီကလည်းရမေဝတ်တာပါတယ်။ကိုယ်လည်းယူပါတယ်။ဒီတချင်းလေးတမီးရဲ့သုံးပုံထဲကတချင်းလေးတစ်ပုံနဲ့ပြည့်တဲ့ကြီးကိုမိတ်ဆက်ပေးချင်ပါတယ်။ဒီတချင်းလေးသုံးပုံထဲကရွှေဖိုးကောင်ဆွဲချင်းလေးနဲ့မိတ်ဆက်ချင်ပါတယ်။နန္ဒာအိုင်မင်းတဲ့လူကဲကျွေးပေါင်းရွှေရင်ပန်းလေးမြန်ခိုင်ကြောင်ညီနောင်ပင်ကြရဲ့မမကြီးရရောင်အသွေးချမ်းသာရတနာကမာ